بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين أما بعد جنوليزا چكن يوري أدمي بامياني إسلام نيكو مرمى مياكميا السلام عليكم ورحمة الله وبركاته الحمد لله ميميرامورا الله شميعا چيمون طبنا جيزو بيوچنكو يوسو باري မကောင်းသောကျွန်တော်ရဲ့နဘောဝကျေးဇူးတော်ရှင်ရဆူလ္လာဟီမုဟမ္မဒွန်ဆလလာဟူအလัยဟီဝဆလမ်အချစ်တော်ကိုရိုမြတ်ဘောရူရှင်မြတ်ဆလာဝမီတာညင်ချမ်းချင်းအဖျားဖျားနဲ့ရှင်မြတ်ရဟမတ်ကျင်နာချင်းအဖျားဖျားကြောက်ပါစေရဆူလ္လာဤအိမ်တူတော်အိမ်တော်သားများနဲ့တကွဆာဘတာဝကကြီးများအားလုံးတို့နီအုမတ်ထုမုဟမ္မဒီယာအားလုံးအပေါ်တို့လည်းရှင်မြတ်ရဟမတ်ကျင်နာချင်းအဖျားဖျားကြောက်ပါစေကျွန်တော်အားလုံးကိုအလ္လာဟ်ရှိမဲ့သင်္နေဆောင်းလျှောက်တနာတော်ပါစေ။အလ္လာဟူမအာမင်ယာရဘ်အလ်အာလမင်။ချစ်ခင်လေးစားအတော်မိဘများနဲ့အစ္စလာမ်ညီကိုမောင်နှမများခင်ဗျာ။ဒီနေ့ကျွန်တော်မျှဝေတင်ပြခြင်းနဲ့အကြောင်းအရာလေးကတော့အလွန်များမှာအရေးကြီးတဲ့အီမန်နဲ့ယုံကြည်မှုရဲ့မှန်တိုင်း6ခုတည်းနဲ့ပြီးတော့တစ်ခုဖြစ်တဲ့အလ်အီမန်နုဘီလ်မလာအီကာတီမလာအီကာကောင်းကင်တမန်များအားတက်ဝင်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေတင်ပြတော်မှာဖြစ်ပါတယ်ဥမာဥစာပထမအလ်မလာအီကာတူဆိုတာကအာရဗီရဲ့အာရဗီအပိဒံစာပေမှာအလ်မလာအီကာတူအများကြီးဖြစ်တယ်တခုကိန်းကမလာကွန်းမလာကွန်းဆိုတာကကောင်းကင်တပါအဲ့တော့အာရဗီစာပေမှာတခုကိန်းရှိတယ်နှစ်ခုကိန်းရှိတယ်ပြီးမှအများကြီးတနေအများဆိုရင်၃ခုနဲ့၃ခုအထက်ပေါ့နော်အဲ့တော့ကျွန်တော်မြန်မာစာပေတော့အင်္ဂလိပ်စာပေမှာဆိုလို့ရှိရင်တခုကိန်းနဲ့အများကိန်းပဲရှိတယ်အာရဘီမှာတော့တခုကိန်းနှစ်ခုကိန်းအများကိန်းပေါ့အဲ့တော့မလာကောင်းကင်နဘာကိုမလာကွန်းလို့ခေါ်ပြီးတော့ကောင်းကင်နဘာဆိုလို့ရှိရင်မလာကာနီတို့မဟုတ်မလာကိုင်နီကောင်းကင်တမန်နဘာမလာအီကတွန်ဆိုတာကအများကိန်းမလာအီကတွန်တို့မဟုတ်အလ်မလာအီကတူကောင်းကင်တမန်များပေါ့နော်အဒီဘေကအဲ့တော့ကျွန်တော်အီမန်တက်ဝင်ယုံကြည်မှုတဲ့ကမန်နိုင်6ခုတဲ့ကနေရှိပြီးတဲ့ကမန်နိုင်တစ်ခုဖြစ်တော့အလ်အီမန်နုဘီလ်မလာအီကာတီမလာအီကာကောင်းကင်တမန်များကိုယုံကြည်တယ်ဆိုတော့မန်နိုင်တစ်ခုပါဝင်တဲ့ဘယ်လိုမျိုးကျွန်တော်ကမလာအီကာကောင်းကင်တမန်များကိုယုံကြည်ရမလဲခုဆိုပထမအလ်အီမန်နုဘီဝူဂျူဒီဟင်ကျွန်တော်ဒီမလာအီကာကောင်းကင်တမန်များဒီတည်ရှိနေတယ်ဆိုတာကျွန်တော်ယုံကြည်ရမှာဖြစ်တယ်။ကုရ်အန်ကျမ်းတော်မြတ်ထဲမှာမိန့်တော်မူထားတယ်။ဟာဒီသ်တော်ထဲမှာလည်းမိန့်တော်မူထားတယ်။အလ်မလာအီကာဆိုတာကဒီကျွန်တော်တို့ပုံမြင်တဲ့ကလို့ပေါ့တန်ရာယီတဲ့ကလို့ပုံမြင်တဲ့ကရှိတဲ့ကောင်းကင်တမန်တွေကိုဆိုလို့တကယ်ပဲအလ်မလာအီကာသူရီယာကောင်းကင်နမများတည်ရှိနေတာကိုကျွန်တော်ယုံကြည်ရတယ်။ဘာဖြစ်လို့လဲ?အလ္လာဟ်ရှိမဲကကုရ်အန်ကျွန်တော်မြင်တယ်မှာမိန့်တော်မူထားတယ်။ဟာလာဥမာဖြင့်တနဇလုလ်မလာအီကာတူဝရ်ရူဟ်ဖီဟာလိုင်လတ်တူကဒညာမမလာအီကာကောင်းကင်နမအနေနဲ့အရူဟ်ဂျီဘရီလ်အလိုင်ဆလမ်ကောင်းဆောင်ပြီးတော့တက်ဆင်းကြတယ်။မိုးကောင်းကင်နေပြီးတော့ပထူမေးပင်ပေါ်တို့တက်ဆင်းကြတယ်။အဲ့တော့မလာအီကာများကိုတည်ရှိနေတယ်ဆိုတာယုံကြည်ရမယ်။နံပါတ်1အလ်အီမန်နူဘီအန်နာဟွမ်အာလမ်န်ဂိုင်ဘီယွန်လာယူရှာဟဒွန်မလာအီကာကောင်းကင်နမန်တွေဆိုတာကအလ္လာဟ်ရှိမဲ့ဖန်ဆင်းလာတဲ့ဖန်ဆင်းခံများတဲ့အနေနဲ့ပြီးတော့ဖန်ဆင်းခံတစ်မျိုးဖြစ်ပြီးတော့ကျွန်တော်တို့ကသူတို့ကိုမမြင်နိုင်ဘူးဆိုတော့ယုံကြည်ရတယ်။အလ္လာဟ်ရှိမဲ့လူတော်ရှိလူတော်ရာဆူနဘီတွေပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ဒါမမလာဒီဂျီဘရီအလัยဟိဆလမ်ကိုတွေ့ရမူရင်ဖန်ဆင်းထားတဲ့အလ္လာဟ်ရှိမဲ့ကတူဖန်ဆင်းထားတဲ့မူရင်းခန္ဓာကိုလည်းနှစ်ခေါက်ပဲမြင်မှုတယ်ကျန်တဲ့အခေါက်တွေကတော့ဘောဟီပို့တဲ့အခါမှာလူလင်ပြုံပုံစံနဲ့လာတယ်ဟလာတို့မဟုတ်အိမ်မက်ထမလာပြီးတော့ဝဟီပို့တယ်တို့မဟုတ်ဒီခေါင်းလောင်းမီတန်လိုတမန်တော်ကကြားပြီးတော့ဗောနော်ဝဟီပြတိတော့ဒီဂျီဘရီလ်အလัยဟ်ဆလမ်ကပို့ပေးတဲ့ပုံစံမျိုးမျိုးရှိတယ်ဗောနော်အဲ့တော့ဂျီဘရီလ်အလัยဟ်ဆလမ်ရဲ့မူရင်းအလ္လာဟ်ရှိမဲကဖန်ဆင်းထားတဲ့မူရင်းပုံတံကိုတမန်တော်ဆလ္လာလာဟူအလัยဟ်ဆလမ်ကနှာခေါက်ပဲမြင်မှုတယ်အဲ့တော့မလာအီကာကောင်းကင်နမန်တွေကအာလမ်မွန်ဂိုင်ဘီယွန်မမြင်ရတဲ့ဒီဖန်ဆင်းခံတစ်မျိုးရှိတယ်ဖြစ်တယ်တကယ်လည်းတည်ရှိနေတယ်ဆိုတော့ယုံကြည်ရမယ်ပြီးတော့အလ်အီမန်နူဘီအန်နာဟူမခလူကူနမီနူရ
မလာအီကာကောင်းကင်နမန်တွေကအလ္လာဟ်ရှိမြတ်ကတို့ကိုအလင်းရောင်နဲ့ဖန်ဆင်းထားတယ်ဆိုတာကျွန်တော်တို့ယုံကြည်ရမှာဖြစ်ပါတယ်ပြီးတော့အလ်အီမန်နူဘီအန်နဟုမ်ခါဒီဦးနာလီလာဟီအတမ်မလ်ခူဒူအာမလာအီကာကောင်းကင်နမန်တွေကအလ္လာဟ်ရှိမြတ်ကိုအမြဲတစေယုံကြည်နေတယ်အထုတ်ထိတ်အလ္လာဟ်ရှိမြတ်အားယုံကြည်အမိန့်နာခံတယ်ဘယ်တော့မှအလ္လာဟ်ရှိမြတ်ဤအမိန့်ကိုမဖီဆန်ဘူးဆူရာတုတဟရီမ်အာယတ်6မှာအလ္လာဟ်ရှိမြတ်ကلا يعصون الله ما امرهم ويفعلون ما يؤمرون သူကောင်းကင်နမန်တွေကအလ္လာဟ်ရှိမဲကိုဘယ်တော့မှဖြည့်ဆန်ခြင်းမပြုဘူးတဲ့အလ္လာဟ်ရှိမဲကသူတို့ကိုမိန်တော်မူတဲ့လောက်ခိုင်းတဲ့အမိန်တော်တွေကိုပြုခိုင်းတဲ့အမိန်တော်တွေကိုသူတို့ကဘယ်တော့မှမဖြည့်ဆန်ဘူးတဲ့အလ္လာဟ်ရှိမဲကသူတို့ကိုပေးတဲ့အမိန်ကိုသူတို့ကပြုလို့ဆောင်ရဲကြတယ်ဆိုပြီးတော့အလ္လာဟ်ရှိမဲကိုတော်တိုင်းဒီစူရာတုတဟရီမီအဲ့တော့6မှာမင်းကြားတော်မူထားပါတယ်တို့တို့မလာအီကာကောင်းကင်နမများဤအချို့တော်နာမည်ကုရ်အန်ကျမ်းတော်များနာမဖော်ပြထားတဲ့အချို့တော်နာမည်တွေကိုကျွန်တော်ယုံကြည်ပြီးတော့ဟာဒီတော်ထဲမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကဖော်ပြထားတဲ့နာမည်တွေကိုကျွန်တော်ယုံကြည်ပြီးတော့နာမည်မသိတဲ့မလာအီကာကောင်းကင်တွေကိုလည်းကျွန်တော်ကအီဂျမန်လန်အီဘူယာအဖြစ်ယုံကြည်ရမှာဖြစ်ပါတယ်တခါမလာအီကာကောင်းကင်နမတွေရဲ့သူတို့ရဲ့ပုံတန်တွေအချင်းလက္ခဏာတွေကိုကျွန်တော်ယုံကြည်ရမှာဖြစ်ပါတယ်ဥမာဂျီဘရီအလัยဟ်ဆလမ်ဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကဟာဒီတော်ထဲမှာဂျီဘရီအလัยဟ်ဆလမ်ဒီအတောင်ပံ600ရှိတယ်ဆိုပြီးတော့ဟလာအဟာဒီတော်ထဲမှာတမန်တော်မြတ်ကမင့်ကြားတော်မူထားတယ်အဲ့တော့မလာအီကာကောင်းကင်တွေမှာအလွန်နေရာမှာကြီးမားတဲ့ဖန်ဆင်းခံတွေအလ္လာဟ်ရှိမဖန်ဆင်းခံတွေဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်ရမှာဖြစ်ပါတယ်ဂျီဘရီအလัยဟ်ဆလမ်ကအတောင်ပံ600ရှိတယ်တဲ့အတောင်ပံတစ်ခုတည်းနဲ့ကိုဒီမိုးမီပြည့်သွားတယ်ဆိုပြီးတော့ဟာဒီတော်ထဲမှာလာရှိတယ်ခင်ဗျတခါမလာအီကာကောင်းကင်နမန်တွေကသူတို့ကိုအလ္လာဟ်ရှိမဲကပေးအပ်ထားတဲ့တာဝန်တွေအရရတွေမတူကွဲပြားစွာနဲ့တာဝန်ထမ်းဆောင်နေတာကိုကျွန်တော်တို့ယုံကြည်ရမှာဖြစ်တယ်ဥပမာဖြင့်ကျွန်တော်တို့ဂျီဘရီအလัยဟ်ဆလမ်ဆိုလို့ရှိရင်သူ့ရဲ့တာဝန်ကနဗီရာဆူလ်တမန်တော်တွေကိုအလ္လာဟ်ရှ်မဲအမိန်တော်ဝဟယွန်ပို့ချပေးတဲ့တာဝန်ဖြစ်ပါတယ်။ဥမာမီကာအီလ်ဆိုလို့ရှိရင်မိုးရွာတွန်းဖြိုးတဲ့တာဝန်ကိုသူကယူထားရတယ်။မိုးပင်မှာမိုးရွာမလဲပင်မှာလေတိုက်ပြီးတော့မိုးတိမ်ကိုတည်ဆောင်ပြီးတော့ပင်မှာမိုးရွာတွန်းဖြိုးမလဲကောက်ပဲတီနာနေပေါ့အောင်လို့မိုးရွာတွန်းဖြိုးရယူရတဲ့တာဝန်ကိုမီကာအီလ်အလัยဟစ်ဆလမ်ကတာဝန်ယူတယ်။ပြီးတော့အစ္စရာဖီလ်ကအခုပါဇက်မှာတိတ်ထားပြီးတော့ဆူလို့ဆိုတဲ့တပူမဟုတ်ဘူးအလ္လာဟ်ရှိမဲအမိန့်တော်ကိုပဲနားစောင့်နေတာမှုတ်လိုက်ပြီဆိုလို့ရှိရင်ဒါကိယာမတ်နေစပြီအဲ့တော့ဒီနေ့မှာကျွန်တော်တကုတ်တတိပေးချင်တာကအစ္စရာအီဆိုတာကမရှိဘူးမလက်ကောင်းကင်နမနာမည်အစ္စရာအီဆိုတာကမမှန်ဘူးမမှန်ဘူးခဲ့တထဲတော့ကျွန်တော်တတိချက်ရမယ်အစ္စရာအီဆိုတာကမရှိဘူးခင်ဗျအဲ့တော့ဂျီဘရာအီဂျီဘရီလ်လည်းဟုတ်တယ်ဂျီဘရာအီလို့လည်းခေါ်ပါတယ်မီကာအီလ်အစ္စရာဖီလ်ဒီမလာကောင်းကင်နမန်၃ပါးနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တို့အတောင်းတဲ့အခါမှာဒီဆလာတုလ်လိုင်လ်တဟဂျူဖတ်တဲ့အခါမှာဒီအီကဲတို့တို့အတောင်းလေးရှိခဲ့တယ်အလ္လာဟူမာရဘ်ဂျီဘရာအီလဝမီကာအီလဝအစ္စရာဖီလ်အိုဂျီဘရာအီလ်ကိုမင်းမျိုးဖန်ဆင်းတဲ့အရှင်မီကာအီလ်အစ္စရာဖီလ်ကိုမင်းမျိုးဖန်ဆင်းတဲ့အရှင်ဆိုပြီးတော့ခေါ်ဝေါ်ပြီးတော့အလ္လာဟူရှိမဲကိုတို့အားတောင်းနေရှိခဲ့တယ်။အဲ့တော့ဂျီဘရီအလัยဟ်ဆလမ်နဲ့တခြားတော့မလာကောင်းငင်နမန်တွေကမတူကွဲပြားတဲ့သူတို့ရဲ့တာဝန်ထမ်းဆောင်တယ်ဆိုတာကျွန်တော်တို့ယုံကြည်ရမှာဖြစ်ပါတယ်။ဥမာမလာကူလ်မောက်တီဆိုတာကအသက်လူတူတယောက်တည်တော့မယ်ဆိုလို့ရှိရင်အသက်ဝိညာဉ်ကိုနှုတ်ရတဲ့ဟလာတာဝန်ကိုယူထားရတာဖြစ်ပါတယ်တချို့ဆိုလို့ရှိရင်ကျွန်တော်ရဲ့ကောင်းမှုကုတုမကောင်းမှုအကုတုကိုရေးမှတ်တဲ့လူတိုင်းမှာဟာလာဒီမလာအီကာကောင်းကင်နမန်တွေကရေးမှတ်တဲ့တာဝန်ကိုယူရတယ်အဲ့တော့ဆူရာတုကော့ဖ်အဲ့လို session မှာအလ္လာဟ်ရှိမဲကမာယလ်ဖီဇူမင်ကောလင်အင်လာလဒိုင်ဟီရာကီဘွန်အတီဒ်လူတွားတယောက်ဒီတဲ့စကားတခုပြောတိုင်းပြောတိုင်းတဲ့သူရဲ့နဘေးမှာဟလာရေးမှတ်တဲ့မလကောင်းကင်နမန်ရှိတယ်နော်တဲ့ညာဘက်မှာမလကောင်းကင်နဘာပယ်ဘက်မှာတပါပေါ့နော်အီဇီယတလကလ်မူတလကီယာနီအန်နီလ်ယမီနီဝအန်နီရှီမာလီကာအီဒ်လူတူလမ်းရဲ့ညာဘက်ပခုံးမှာပယ်ဘက်ပခုံးမှာမလကောင်းကင်တပါးစီရှိတယ်
ကောင်းမှုကုတုနဲ့မကောင်းမှုအကုတုကိုရေးမှတ်တယ်တာဝန်ယူရတယ်မလာအိကအကောင်းငင်ရှိတယ်တချို့မလာကောင်းငင်ဒီမလာအိကကောင်းငင်နမန်တွေကကဘာမှာလဲပြီးတော့ဘသူကဒိုအားလုပ်တယ်သူတို့ကလိုက်ပြီးတော့အလောရှိမင်းရဲ့ထိန်းသိမ်းဆောင်ရှောက်မှုတာဝန်ကိုယူရတယ်တချို့ဆိုလို့ရှိရင်ကျွန်တော်တို့ဇီကေထိုင်ဝမ်ဒီအလောရှိမင်းဤကြီးကျယ်မှုတွေယူဆိုတဲ့ထိုင်ဝမ်အကုရ်အာန်ထိုင်ဝမ်တွေကိုတွားပြီးတော့ပါဝင်ပေးရတယ်သူရဲ့တာဝန်တွေတီးတီးပေါ့နော်မလာအေကာကောင်းကင်တွေများဒီသူရဲ့မတူကွဲပြားတဲ့တာဝန်တွေကိုထမ်းဆောင်တယ်ဆိုတော့ကျွန်တော်တို့ယုံကြည်ရမှာဖြစ်ပါတယ်တချို့မလာအေကာကောင်းကင်တွေဟာဒီအလ္လာဟ်ရှ်မေကိုအီဘာဒါခေါ်ကုကွယ်မှုပြုနေတယ်ဆိုတော့တက်စပီပါဝါမပေါ့နာယူဆနေတာဆိုတော့ဆိုပြီးတော့အလားကျွန်တော်တို့ကုရ်အန်ကျမ်းတော်မြင်နေမှလည်းလာရှိတယ်ခင်ဗျာအလ္လာဟ်ရှ်မေကမိန်တော်မူတဲ့ယူဆဘီဟူနလ်လိုင်လာဝန်နဟာရလာယဖ်တူရူမနေ့တိုင်းညနေတိုင်းမှာတဲ့ထူမလာအီကကောင်းကင်နမန်တွေကဘယ်တော့မှညီငွေ့မှုမရှိဘဲနဲ့အလ္လာဟ်ရှ်မေဤတက်စပီဟ်တန်ရှင်မှုကိုယူဆိုတယ်အလ္လာဟ်ရှ်မေဒီတူပါနိုင်ရှင်ရှင်ကနေပြီးတော့အလ္လာဟ်ရှ်မေနဲ့တူတဲ့အရာနေပြီးတော့ကင်းရှင်တဲ့တူပါနိုင်ရှင်တဲ့အရာဆိုမရှိဘူးအလ္လာဟ်ရှ်မေဒီစားခြင်းတောက်ခြင်းအလားအမိပါရှိခြင်းတာသမီမွေးခြင်းဒါတွေအားလုံးချွင်းချက်လိုအပ်ချက်အားနည်းချက်ကနေပြီးတော့အလ္လာဟ်ရှ်မေကကင်းစင်တယ်ဆိုတော့တက်စပီကိုယူဆနေတယ်မလာအိကာကောင်းငင်နေရှိတယ်ဆိုတော့ကျွန်တော်တို့ယုံကြည်ရမှာဖြစ်ပါတယ်တခါကျွန်တော်တို့မလာအိကာကောင်းငင်နေရအလွန်များမှာပဲများပြားတယ်ဆိုတော့ကျွန်တော်ယုံကြည်ရမှာဖြစ်ပါတယ်ဘလောက်များသလဲပဲရည်အတွက်လောက်ရှိတယ်ဝါလာဟူအာလမ်အလ္လာဟ်ရှ်မေတည်တော်မူဆုံးကျွန်တော်တို့မသိပါဘူးအဲ့တော့ဟာဒီတော်ထဲမှာဒီအလ်ဘိုက်တုလ်မာမူကောင်းငင်ပေါ်မှာကာဘာနဲ့တဲ့ကောင်းငင်ပေါ်မှာအလ်ဘိုက်တုလ်မာမူဆိုတဲ့မလာအိကာကောင်းငင်များရဲ့ကောင်းငင်တမန်များရဲ့မစဂျစ်ရှိတယ်အဲ့ဒီပလီဝတ်ကျောင်းတော်မှာတရက်ကိုနေ့တွင်နေ့စဉ်နဲ့အများတဲ့မလာအိကာကောင်းငင်တမန်9000ကဝင်ပြီးတော့အလ္လာဟ်ရှ်မေအီဘာဒတ်လုပ်တယ်9000အီဘာဒတ်လုပ်ပြီးတော့ပြန်ထွက်ရင်တော့9000ဝင်တယ်ပထမဆုံးဝင်တဲ့9000ကကယ်မန်နီတိုင်အောင်ဝင်ရဖို့အတွက်သူတို့အလက်မရောက်တော့ဘူးတဲ့အဲ့လောက်ထိများပြားတယ်ဆိုပြီးတော့ကျွန်တော်ဘူခါရီကျမ်းတော်တမန်တော်ဟာဒီတော့3900မှာအမိဒီရီဝါယာဆင့်ပြန်ထားပါတယ်ခင်ဗျအဲ့တော့လေးစားတဲ့မိဘများနဲ့အစ္စလာမ်ကြီးကိုမောင်းနှမများခင်ဗျဒါဆိုလို့ရှိရင်မလာအီကာကောင်းကင်များကိုယုံကြည်တယ်ဟလာကျွန်တော်တို့ဆင့်မှန်တဲ့ကုရ်အန်ကျမ်းနဲ့ဟာဒီတော်ကကျွန်တော်တို့ကိုသင်ပေးထားတဲ့ယုံကြည်မှုဖြစ်တယ်မလာအီကာကောင်းကင်များကိုယုံကြည်မယ်ဆိုလို့ရှိရင်အလ္လာဟ်ရှ်မေကကြီးအလ္လာဟ်ရှ်မေကပို့ပြီးတော့ကြီးမားတယ်ဖန်ဆင်းရှင်ပို့ပြီးတော့ကြီးမားတယ်ပို့ပြီးတော့အနန္တတကူတော်နဲ့ပြည့်စုံတယ်ဆိုတာကျွန်တော်တို့သိရှိရပါတယ်ပြီးတော့အလ္လာဟ်ရှ်မေကိုကျွန်တော်ရှုကိုလုပ်တယ်အလ္လာဟ်ရှ်မေကိုကြောက်ရွံ့တယ်အမြဲတစေကျွန်တော်ရဲ့နာမမလာကောင်းကင်နာမနဘာဒီမလာကာနီကောင်းမှုကုလို့ရေးမှန်နေတယ်နော်မကောင်းမှုအကုတွေတွေကိုကျွန်တော်ရှောင်ရမယ်ဆိုတဲ့အသိစိတ်အီမန်ညွန်ကြီးမှုလဲကျွန်တော်တို့မွေးဖွားနိုင်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီမလာအီကာကောင်းကင်များကိုချစ်မြတ်နိုးတဲ့စိတ်လဲရင်တွင်းမှာတပွားပွားပေါ်ပြီးတော့ကျွန်တော်ဒီကျွန်တော်ရဲ့အီမန်ကပို့ပြီးတော့ခိုင်မာလာမှာဖြစ်တဲ့အတွက်ကြောင့်အလ်အီမန်နိုဘီလ်မလာအီကာမလာအီကာကောင်းကင်များကိုယုံကြည်ရမယ်စစ်မှန်တဲ့ယုံကြည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေတင်ပြသွားခြင်းဖြစ်ပါတယ်ဝ ल्लाह ုဆူဘဟာနာဟူဝတအာလာအာလမ်ဝဆလလာဟူမအာလာရာဆူလီနာမုဟမ္မဒ်ဝအာလာအာလီဟီဝဆဟဘီဟီအဂျမအင်အစ္စလာမုအလัยကွမ်ဝရဟမတူလာဟီဝဘာရကာတူဟူ